မသုံးရမဆွဲရပစ္စည်းကိုနှမျိုးလို့သိမ့်ထားဒီကနေ့ကျတော့ငါဟာတွေနဲ့ဖြစ်နော်မရှက်ကဇတ်မှာမရှက်ကဆိုတဲ့ငှက်ရှိတယ်ငှက်တစ်ကောင်ရှိတယ်အဲ့ဒီငှက်မျိုးကတစ်ပင်မော်ဝိုင်းအောင်ပြီးတော့အသီးသီးတဲ့အချိန်မှာတစ်ပင်မော်မှာငှက်အုပ်ကြီးတွေကြာလာပြီးတော့အသီးကိုစားတယ်အဲ့ဒီငှက်ကလိုက်ပြီးတော့ငါဟာနဲ့អော်တာသူလည်းမစားရအောင်နော်သူများတွေကတော့နာညိပါညိရတယ်သူဘလောက်ကိုစားချင်တာစားပြီးပြန်သွားကြသူကတော့အော်နေတာနဲ့မစားရရဘူးမရှက်ကငှက်စားရှိတယ်နော်ငါဟာနဲ့ဟိုအသီးလေးလည်းငါအသီးဒီအသီးလေးလည်းငါအသီးနဲ့သူကမစားဘဲနဲ့လိုက်အော်နေတဲ့ငှက်ရှိတယ်အဲ့ဒီငှက်ကိုမရှက်ကငှက်လို့ခေါ်တယ်အဲ့ဒါတို့ပဲပစ္စည်းဥစ္စာတွေရှာထားပြီးတော့မလူရဲ့မတန်းရဲ့မပေးရဲ့မလူရဲ့မတန်းရဲ့ဆိုတာဘုန်းကြီးတွေကိုလှူတာပြောတာမဟုတ်ဘူးနော်မြတ်စွာဘုရားကမသုံးရဲ့မစားရဲ့ခုနပြောတဲ့အတိုင်းကိုရထားတဲ့ပစ္စည်းကိုကိုယ်တိုင်ချမ်းသာအောင်နေရမယ်ကာစိတ်နိုင်ရင်စီအိမ်ကောင်းဆောင်နိုင်ဆောင်ရွှေဝဲဝဲနိုင်ဝဲထားနော်ကိုချမ်းသာအောင်နေနံပါတ်1နံပါတ်2ကအမေဖေးချမ်းသာအောင်ထားနံပါတ်3ကကိုမိသားစုချမ်းသာအောင်ထားနံပါတ်4ကမိတ်ဆွေတွေပိုးလာလို့ရှိရင်ကိုကြီးပေးမယ်နံပါတ်5ကျတော့မှဒါနကောင်းမှုလုပ်ပဲလို့ပြောတယ်အဲ့ဒါစနစ်တကျသုံးဆွဲတယ်အဲ့ဒါလို့ဆိုလို့ရှိရင်ပစ္စည်းဥစ္စာကကိုယ်ဒုက္ခမပေးဘူးတဲ့